မင်္ဂလာပါရှင်ဒေါ်လျက်ပရိုဂရမ်လေးရနေပြန်လည်ပြောကြည့်စလိုက်ပါရှင်အခါတက်ဆက်ပေးမဲ့ပရိုဂရမ်လေးကတော့သမင်ရှိတဲ့ပြုမင်လေးတွေအတွက်ဒိုးလက်ကွင်းမရှိလဲဒိုးလက်ကွင်းလိုမျိုးစီးလို့ရမယ်ဆိုတဲ့ပုံစံမျိုးကိုတက်ဆက်ပေးမှာပဲဖြစ်ပါရဲ့ရှင်အကောင်လုံးအနောက်ကဗီဒီယိုလေးမှာဆက်ပြီးကြည့်မိပါအောင်လို့ဒေါ်လျက်ပြောချင်ပါတယ်ရှင်ကိုဆဆနဲ့စီထားတဲ့စပင်ကိုအရှိကိုယူလိုက်ပါမယ်ယူပြီးတော့ဆိုလို့ရှိရင်အဖျားလောက်ကနေပြီးတော့စပင်ကိုစီးပြပါမယ်အခုဒီစီထားတဲ့စပင်ကိုနှစ်ချမ်းခွဲလိုက်ပါမယ်နှစ်ချမ်းခွဲပြီးရောစပင်ကိုအတွင်းအောင်လိုက်လိုက်ပါမယ်အခုအပေါ်ကိုလိမ့်တင်လိုက်တဲ့စပင်ကိုဒိုနတ်ကွင်းလိုမျိုးဝိုင်းဝိုင်းလေးဖြစ်သွားအောင်လို့ဒီဘေးကစပင်ကိုစုပြီးတော့ကလစ်လေးနဲ့ထိုးပေးပါမယ်လို့ဖတ်တူလေးနဲ့ထိုးပေးပါမယ်ဒီဘက်ကစပင်ကိုလည်းအနောက်ကိုတင်းပေးပါမယ်ဒါဆိုလို့ရှိရင်ဒိုနတ်ကွင်းမသုံးမင်းနဲ့ဒိုနတ်ကွင်းပုံစံစီးထားတဲ့ဝိုင်းဝိုင်းစနစ်ပုံစံလေးကပြီးသွားပါပြီ။အရာကိုလွယ်ကူပြီးတော့အချိန်တိုအတွင်းမှာအမြန်စီးလို့ရတဲ့အတွက်အားလုံးလည်းတင်းနေသကြမယ်လို့ထင်ပါတယ်ရှင့်။ကြည့်ရှုပေးတဲ့သူတို့တယောက်ချင်းညီတိုင်းလည်းကျေးဇူးများကြီးတင်ပါတယ်။နောက်တစ်ခေါက် program တွေမှာထပ်ပြီးတော့ဘလို့စပင်ပုံစံလွယ်လွယ်ကူလေးတွေကိုစီးပြမယ်ဆိုတာကိုဆက်လက်ဆောင်ကြည့်ပေးစီခြင်းပါတယ်ရှင့်။အားလုံးကျေးဇူးများကြီးတင်ပါတယ်နော်။ Bye bye!